ဒီနေ့နာပရိသတ်ကြီးအားလုံးပဲမင်္ဂလာပါညီမတို့ညိုမီမီထွန်းဖြစ်ပါတယ်ဒီနေ့ညိုမီတချင်းလေးတစ်ပုတ်ဒီဆိုချင်ပါတယ်ဒီတချင်းလေးကအားလုံးနဲ့သက်ဆိုင်မဲ့အထင်းနဲ့အတွက်ကြောင့်ညိုမီကအိမ်မှာနေရင်ဗီဒီယိုရီကော့ဒ်လေးလုပ်ပြီးတော့တင်ဆက်ပေးလိုက်ပါတယ် Thank you.
နေထိုင်နေတဲ့ဒီဝါမြင့်ကြီးအတွက်စူတောင်းပေးကြရအောင်